두리야 센 네네 레이나 마 봉데 야미 네아오 클리차 비바 야마 피바레 타마 아우 니네 똥쇠 두 아이 똥쇠 두 아이 누수라 미미 짜니 따레 네메 보노 오마 아 오마 쿠쿠 고에 쿠쿠 푸이나 베게 베니아 베게 고에 네메 네 password ထည့်ပြရမလားအဲဆိုရင်ဒီမှာလဲကိုကြိုက်နှစ်တက်ရနံပါတ်ကိုပေးနိုင်ပါတယ်ပြီးလို့ရှိရင် password password ကလည်းလေးလုံးကနေစေလုံးထိပေါ့နော် ID လည်းတူတူပဲပေါ့ကိုကြိုက်တဲ့ password ပေးလို့ရပါတယ်ပြီးရင် gmail မိမိရဲ့ gmail ကိုဒီမှာရိုက်ထည့်ပေးပါ လို့ရှိရင် family name နဲ့ first name ဆိုတာတွေ့ရပါမယ်ဆိုလို့ရှိရင်ကိုရဲ့နံပါတ်ဥပမာအာ ဥပမာကလေးဆိုလို့ရှိရင်ဖမ်လီနေဖမ်လီနေမှာဥပမာကိုယ့်အပေါ့ကိုယ့်ရဲ့နာမည်အပေါ့မှာတဲလေးဆိုလို့ရှိရင်ပုံမှာတဲထည့်ပြီးအောက်မှာလေးထည့်ပြီးပါ family name first name နောက်တစ်ခေါက်ထပ်ပြန်ရေးပါတဲအောက်မှာလေးထည့်ပြီးပါပြီးလို့ရှိရင်မွေးတက်ကလေးရေးပေးပါမွေးတက်ကလေးရေးပေးပါကိုယ့်ရဲ့ခုနှစ်လနေ့ကိုရေးပေးပါ ပြီးရင်ယောက်ျားမိန်းမရွေးပေးပါစိုက်တင်ကတာကိုမှရှိလို့ထည့်နေရတယ်မရှိပဲမရှိဆိုလို့ရှင်ဒီတိုင်းပဲထားရရပါတယ်ပြီးရင်ပြီးနေရေးပေးပါမုံကရင်ပကိုးစသဖြင့်ပေါ့နော်အဲဆိုလို့ရှင်ကိုကြိုက်ရဲ့နေရာရွေးပေးပါမုံဆိုတဲ့အတွက်မုံရွေးပေးပါပြီးရင်ရွာမြို့လမ်းအဆက်ထွာဆိုတာကကိုကြိုက်ကိုရဲ့နေရဲ့လိပ်စာအတိအကျရွေးပြရမှာပြပါတယ်ဥပမာအမှတ် နေရအမှတ်ရဲ့ပြုရှင်လမ်းနာမည်လမ်းနာမည်ပြီးရက်ကွာရက်ကွာပြုလို့ရှိရင်မြို့ကိုထည့်ရေးပေးပါပြီးဖုန်းနံပါတ်ရိုက်ထည့်ပေးပါ မိမိတော်မြင်မလားပြီးရင်ညူအော်ရှင်းဆိုတဲ့နေရာလေးကိုကလစ်ချအမှန်ချက်ပေးပါအောက်မှာညူအော်ရှင်းဆိုတဲ့နေရာလေးအမှန်ချက်ပေးပါပြီးရင်အတီပြူချက်မနဲ့ပြည့်ဆိုတဲ့ကွန်ဖိုင်းဆိုတဲ့နေရာလေးနှိပ်ပေးပါဒါဆိုရင်မပေါ့တင်လို့ပြရပါပြီမပေါ့တင်လို့ပြရပါပြီဆိုလို့ရှိရင်၃ဆွဲတူအိုင်ဒီနဲ့စကားဘောက်တိတ်တိတ်ချာချာလေးမှတ်လာပေးပါနော်ကိုယ့်ရဲ့အကြောင်းပြည့်စုံလို့ရှိရင်အောက်မှာအဝါရ
아, 저희는 폰을 띄워 비워봐봐.